ထိုင်းနိုင်ငံတောင်ပိုင်းတွင်ကျဉ်းကျားခံနေရတဲ့မြန်မာနိုင်ငံသား130ဦးမှာမြန်မာနိုင်ငံသူပြန်လည်ရောက်ရှိလာကြောင်းသိရပါဗျ။မြန်မာနိုင်ငံအမျိုးသား86ဦးနဲ့အမျိုးသမီး24ဦးစုစုပေါင်း130ဦးမှာအောက်ဝါလာ26ရက်နေ့ကထိုင်းနိုင်ငံရနောင်းမြို့မှာမြန်မာနိုင်ငံကော့တောင်းမြို့သို့နှစ်ဖက်တောင်ဝင်ရှိသူများကချိတ်ဆက်မှုဖြင့်ပြန်လည်ရောက်ရှိလာခြင်းဖြစ်တယ်လို့သိရပါဗျ။မြန်မာနိုင်ငံသားများမှာထိုင်းနိုင်ငံတောင်ပိုင်းခရိုင်14ခရိုင်တွင်အကြောင်းမျိုးမျိုးကြောင့်ပြစ်ဒဏ်ကျခံခဲ့ရသူများဖြစ်ပြီးရနောင်းမြို့ရှိလာဝကအချို့ထောင်မှတဆင့်မြန်မာနိုင်ငံသို့ပြန်လည်ပို့ဆောင်ပေးခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။မြန်မာနိုင်ငံသားတရာကျော်ကိုကိုတောင်းမျိုးကဘီယန်နောင်အမှတ်နှစ်တရာကိုရေလံခေးကနေလာရောက်ပို့ဆောင်ပေးခဲ့တယ်။အလို့သမားတန်ရရှိဦးဆောင်ပြီးမြန်မာနိုင်ငံတောင်ဝင်ရှိသူတွေထံလာရောက်ဆွဲပြောင်းပေးခဲ့တယ်လို့သွားရောက်ကြိုဆိုရာတွင်ပါဝင်ခဲ့သူတို့ကပြောကြားခဲ့ပါတယ်။မြန်မာနိုင်ငံသားများကိုစစ်ဆေးလက်ခံပြီးနောက်နော်ရက်အားကစားရုံတွင်ခေတ္တထားရှိပြီးကိုဗစ်ရောဂါမျိုးကြောင့်ရောဂါရှိမရှိစစ်ဆေးပြီးနောက်နေရက်ပြန်နိုင်ရန်စီစဉ်ဆောင်ရွက်ပေးခဲ့ကြောင်းသိရပါတယ်။ထိုင်းနိုင်ငံတောင်ပိုင်းခရိုင်များတွင်ပြစ်မှုကျူးလွန်မှုကြောင့်ပြစ်ဒဏ်ကျခံရသူများကိုရနောင်မျိုးမှတဆင့်မြန်မာနိုင်ငံကော့တောင်းမျိုးသို့ပြန်လည်ပို့ဆောင်ပေးလျက်ရှိရာမြန်မာတောင်ဝင်ရှိသူများကနိုင်ငံသားစစ်ဆေးခြင်းပြစ်မှုကျူးလွန်ခြင်းပြစ်မှုကျူးလွန်ပြီးထွက်ပြေးသူများဟုတ်မဟုတ်ရောဂါစစ်ဆေးခြင်းများဆောင်ရွက်ပေးကာနေရက်အသီးသီးသို့ပြန်နိုင်ရန်စီစဉ်ပေးလျက်ရှိတယ်လို့သိရပါတယ်။